ဒီပွဲမှာအတူတကွဆုံတွေ့ရတာဖျားသခင်ပို့ဆောင်လို့ဖြစ်တယ်เนาะအရင်ကျေးဇူးတင်ပါတယ်လို့အဲကျွန်တော်အချိန်မှာဟိုကျွန်တော်မသိဆိုခင်မှာပေါ့လေဒီမြို့ကတကယ်ဖျားသခင်ကောင်းကြီးပေးတဲ့ Next generation, and you little yet. So, we will know. The king can follow me, Yabade. Look
Alungo, Jesus, the name. Molly, Jesus, the name. Again, Jesus, Mamaang, thank you.